ဆရာတို့ဆက်လက်ပြီးတော့လေ့လာမှာတော့ chapter 9 cycles စဝိုင်းများအကြောင်းလေ့လာမှာဖြစ်ပါတယ်။ပထမဆုံးဆရာတို့ဒီသင်ခန်းစာမှာဘာတွေလေ့လာမလဲဆိုရင်တော့ properties of angles in a cycle ဒီစဝိုင်းတစ်ခုရဲ့အတွင်းမှာရှိတဲ့ဓာတ်ရရဲ့ဂုဏ်သတ္တိတွေပြီးရင် properties of chord လေးဂျိုမြင့်နေရဲ့ properties ဂုဏ်သတ္တိတွေကိုဆရာတို့လေ့လာမှာဖြစ်ပါတယ်။အဲ့တော့ shall we recall basic terms of a cycle ဒီစဝိုင်းနဲ့ပတ်သက်တဲ့ basic term အခြေခံအခေါ်အဝါတွေကြောင့်ပြန်ပြီးတော့နှွေးမှာဖြစ်ပါတယ် cycle ဆိုတာဘာလဲဆိုတော့ is the set of all points အမှတ်တွေအားလုံးရဲ့အစုအဲ့ဒီအမှတ်တွေက at a fit distance from a fit point အမှတ်တွေတခုကနေပြီးတော့တူညီသောအကွာအဝေးမှာရှိတဲ့အမှတ်တွေအားလုံးရဲ့အစုလို့ဆရာတို့သိရမှာဖြစ်ပါတယ်။အဲ့တော့ဆရာဒီမှာဒီအလဲအောက် fit point အမှတ်တွေလို့ခေါ်တယ်။အဲ့ဒီအမှတ်တွေကနေပြီးတော့ဒီမှာတူညီသောအကွာအဝေးရှိတဲ့ဒီမှာအမှတ်တွေဆရာတို့အားဒါတွေအားလုံးအမှတ်တွေဖြစ်ပါတယ်။အဲ့ဒီအမှတ်တွေအားလုံးရဲ့အစုကိုဆရာတို့က cycle လို့ဆရာတို့ကအသေးပဲသတ်မှတ်မှာဖြစ်တယ်။နောက်တစ်ခုက fit point producing a cycle ဒီစဝိုင်းတစ်ခုနဲ့ fit pointစဝိုင်းတစ်ခုမှာကျတော့ဗာပြီလေဆွဲထားတဲ့ fit point အမှတ်တွေကိုကျတော့ဆရာတို့ဘာလို့ခေါ်လဲဒီအလဲအမှောက် center of a cycle စဝိုင်းဘဟုလို့ခေါ်ပါတယ်နောက်တစ်ခုကကျတော့ a cycle with center o o ဘူရှိတဲ့ cycle ကိုကျတော့ဘယ်လိုမျိုးရေးလို့ရလဲဆိုရင်ခေါ်ရင်တော့ cycle o လို့ခေါ်တယ်တင်္ကေတရေးရင်တော့ဆရာသာဒီလိုမျိုးလေးဆရာတို့ cycle o ဆိုတဲ့ဒီလိုမျိုးတင်္ကေတနဲ့ဆရာတို့ရေးရမယ်လို့သိရမှာဖြစ်ပါဒါဒီမှာရေးတာတွေ့အောင်ဖြစ်ပါတယ်ဒါ cycle o လို့ရေးတာဖြစ်ပါတယ်နောက်တစ်ချက်က cycle heavy sign center တူညီသောဘဟုရှိတဲ့စက်ဝိုင်းတွေကြတော့ဆရာတို့ concentric cycle ဘဟုတူစက်ဝိုင်းလို့ခေါ်ပါတယ်အဲ့ဆရာခုဆွဲထားတဲ့စက်ဝိုင်းတစ်ခုကဒါ ozra ဘုံမှာပဲရှိတဲ့စက်ဝိုင်းငယ်တဲ့စက်ဝိုင်းကြီးဘဟုတူစက်ဝိုင်း concentric cycle လို့ခေါ်ပါတယ်နောက်တစ်ခု radius ဆိုတဲ့အချင်းဝက် radius ဆိုတာဆရာတို့ဒါအချင်းဝက်လို့အဓိပ္ပာယ်ရပါတယ်။သူကကျတော့ is a segment မြင်းပြတ်တဲ့ကြောင်းဖြစ်တယ်။ join the center and point on the cycle ။စဝိုင်းဘော်မှာရှိတဲ့အမှတ်တမှတ်နဲ့ center ကိုဆက်တာလေမြင်းကြောင်း။အဲ့တော့ဒါက center ဒီမှာကစဝိုင်းဘော်မှာရှိတဲ့အမှတ်တမှတ်အဲ့ဒီအမှတ်နှစ်ခုကိုဆက်တာလေမြင်းကြောင်းကိုဆရာတို့ radius အချင်းဝက်လို့ခေါ်ပါတယ်။နောက်ကစကမမြင်းပြတ် journey 2 point on the cycle စဝိုင်းအပေါ်မှာရှိတဲ့ on เนาะစဝိုင်းရဲ့အပေါ်မှာရှိတဲ့အမှတ်နှစ်မှတ်ကိုဆက်ထားတဲ့မြင်းပြတ်ကိုကြာတော့ဆရာတို့ cut လေးဂျိုးလို့ခေါ်ပါတယ်ဆရာတို့ဆက်လိုက်ဒီမျိုးဆရာတို့ဘာလို့ခေါ်လဲ cut လေးဂျိုးလို့ခေါ်ပါတယ်ဒီမှာဆရာအရာလေးနဲ့ပြောင်းပြောလို့ရှိရင်ဒီမှာစဝိုင်းရဲ့အပေါ်မှာရှိတဲ့အမှတ်နှစ်မှတ်ကိုဆရာတို့ဆက်ထားတဲ့မြင်းကြောင်းဒါဆရာတို့ cutလေးဂျိုးလို့ခေါ်ပါတယ်နောက်တစ်ခု diameter ဆိုတာအချင်းမြင်းဆိုတာလည်းတနည်းပြောရင်သူကလည်းပဲ cot လေးဂျိုးမြင်းပဲဖြစ်တယ်ဒါပေမဲ့သူကဘယ်လိုမျိုးထပ်ပြီးတော့ပို့သွားလဲဆိုတော့သူက center ဘဟုဖြတ်သွားတဲ့လေးဂျိုးအဲ့ဒါကြောင့်အချင်းမြင်းလို့ခေါ်တယ်ဒီအချင်းမြင်းဆိုရင်ဆရာတို့က cot လေးဂျိုးတွေထဲမှာဘယ်လိုဖြစ်မဲ့လေးဂျိုးလို့ဆိုရင် longest cotအရှိဆုံးလေးကျိုးလို့ဆရာတို့သိရမှာဖြစ်ပါတယ်။အဲ့တော့အခုဆက်လာတဲ့မြင်းကြောင်းလေးဟာစောင်းဘောမှာရှိတဲ့အမှတ်နှမှတ်ကိုလည်းဆက်လာတဲ့ပြီးတော့စန်တာကိုလည်းဖြတ်သွားတော့မလို့သူ့ဆရာတို့ဒိုင်မီတာအချင်းလို့သိရမှာဖြစ်ပါတယ်။နောက်တစ်ခုကကျတော့ဆရာတို့ cycle heavy sign radius အချင်းဝက်တူတဲ့စဝိုင်းတွေကိုကျတော့ဆရာတို့ဒါ congruent cycle ဒါအရွယ်တူစဝိုင်းလို့ခေါ်ပါတယ်။ဟုတ်ဆရာဆွဲတဲ့ဒီစောက်ဝိုင်းတစ်ခုဆိုတာအရွယ်တူတယ်။ဒါကြောင့်ဘာကြောင့်ဆိုသူ့မှာရှိတဲ့အချင်းဝက်တွေတူလို့ပါ။နောက်တစ်ခုက sequence sequence ဆိုတာဆရာမြန်မာလိုသေးပြတော့ဝန်းဖြတ်မြင်လို့သေးပြရပါတယ်။ဝန်းဖြတ်မြင်အဲစောက်ဝိုင်းတစ်ခုဝန်းဖြတ်မြင်ဆိုတာ is a line မြင်းကြောင်းလိုကြောင်းဖြစ်တယ်။ intersect at the cycle two but အမှတ်နှမှတ်ကို intersect ဘာဖြစ်သွားတာသူကကြတော့စုံတာမဟုတ်ဖြတ်သွားမှာဖြစ်ပါတယ်။ဒါကြောင့်စဝိုင်းတစ်ခုဆွဲတယ်
မင်းရဲ့ကြာဒီမင်းရဲ့ကြာကဒီဆောင်းပေါ်မှာရှိတဲ့အမှတ်နံပါတ်ကိုဆက်တာမဟုတ်ဘူးဖြတ်သွားတာဒါဆိုရှားတော့ဒီမင်းကြောင်းလေးရှား secant ဝန်ဖြတ်မြင်လို့ခေါ်မှာဖြစ်ပါနောက်တစ်ခုကကျ align မြင်ကြောင်းက touching ထိမယ် the cycle at one point only အမှတ်တမန်နိုင်တာလျင်ထိတဲ့မြင်ကြောင်းကြတော့ရှားတော့ဘာလို့ခေါ်လဲ tangent one ထိမြင်လို့ခေါ်တယ်အဲ့ဒီ one ထိမြင်ကထိသွားတဲ့ ထိမှတ်ကိုတော့ point of contact one ထိမှတ်လို့ခေါ်မှာပဲဖြစ်ပါတယ်အဲ့တော့ရှားဒီ A ဆိုတဲ့အမှတ်သတ်မှတ်မှာပဲဒီမြင်ကြောင်းလေးကဖြတ်သွားတယ်ထိသွားတာမဟုတ်လို့ဒါ tangent line လို့သိမယ်ဒီထိတဲ့ touching point ကြတဲ့ဆရာတော့ point of contact ထိမှတ်လို့ခေါ်မှာပဲဖြစ်ပါတယ်နောက်တစ်ခါဆရာတော့ as ဆိုတာအဝန်ပိုင်းအဝန်ပိုင်းဆိုတာ a part of a cycle ဆဝိုင်းတစ်ခုရဲ့အစိတ်ပိုင်းတစ်ခုပဲဖြစ်မယ်နောက်ဆရာဥပမာလေးပြောမယ်ဒီမှာဆရာတော့ဆွဲထားမယ်ဆိုတဲ့အခါမှာအရင်ဆုံးပြောမှာကစီမီ cycle ဆိုတာကဆဝိုင်းကြံပေါ့သူကဆဝိုင်းတော့ပဲရှိမယ်နောက်က minor add လို့ပြောလိုက်ရင်တော့အဝန်ပိုင်းငယ်ပေါ့နော် minor ဆိုတာအငယ်သူကကြတော့စီမီ cycle ဆိုတဲ့ဆဝိုင်းကြံထက်ပို့ပြီးတော့တူမယ် major add major add ဆိုတာကအဝန်ပိုင်းကြီးပေါ့သူကတော့အဝန်ပိုင်းကြီးဖြစ်မယ်သူကြတော့စီမီ cycle ထက်ပို့ပြီးတော့ရှေ့မှာဖြစ်တယ်ဒီပေါ်မှာဆရာတို့ကြည့်လိုက်ပါ AEB က semi cycle ဖြစ်တယ် AEB ကဆက်ဝိုင်းကြံပုံဖြစ်မယ်ဒီမှာဆရာအစိမ်းအောင်လို့ဆိုရတာ AEB ကဆက်ဝိုင်းကြံ CD က minor add ဒီမှာဆရာ CD လေးကအနီအောင်လို့ဆိုရသူကတော့ minor S ဖြစ်မယ်ဘာဖြစ်လို့ဆိုရင်ဆက်ဝိုင်းကြံတဲ့တူပါတယ် CED က major add CED ဆိုဒီတစ်ပတ်လုံးကျတော့ဒီမှာပြန်ပြဆိုရင်ဒီတစ်ပတ်လုံးဖြစ်တယ် CED သူကကျတော့ဆက်ဝိုင်းကြက်ကပို့ပြီးရှိတာမဟုတ်လို့ major အဲ့လိုဆရာကိုသိရမှာဖြစ်ပါတယ်သေဒါနိုင်ရဲ့ပရမခေါင်းစဉ်အနေနဲ့ကတော့ angles in a cycle ဆက်ဝိုင်းတစ်ခုရဲ့အတွင်းမှာရှိတဲ့ဓာတ်တွေအကြောင်းဆရာတို့လေ့လာမှာဖြစ်တယ်ပရမလေ့လာမဲ့ခေါင်းစဉ်က central angles and inscribed angle ဒီမှာလည်းပြောရင်တော့ဘိုခန်းဆောင်နောက်နဲ့အဝန်းပိုင်းခန်းဆောင်နောက် central angle ဆိုတာ is a angle ဓာတ်တစ်ခုဖြစ်တယ် sustain ဆိုတာခံဆောင်နိုင်မယ် by and အဝန်းပိုင်းတစ်ခုကခံဆောင်နိုင်တဲ့ဓာတ်ပြီးတော့ဘာမှခံဆောင်မလို့ဆိုတော့ at the center ဘဟုမှာခံဆောင်မယ်ခံဆောင်တော့မလို့သူ့ရှားတာပြောလို့ရှိရင်တော့ဘဟုခံဆောင်တော့လို့ခေါ်ဆိုလို့ရပါတယ်ဒီမှာဆရာတို့ဆွဲထားတဲ့ဒီ O ဆိုတဲ့ဒီ center မှာခံဆောင်တော့ဟောဒီဓာတ်လေးပြောတာဖြစ်တယ်ဒီဓာတ်ကိုဆရာတို့ဘောခံစားသားလို့ခေါ်တယ်ဘယ်အဝန်ပိုင်းပေါ်ခံစားလဲ CD ဆိုတဲ့အဝန်ပိုင်းခံစားတော့သိရတယ်ဒါတို့ inscribe angle ဆိုတာလဲခံစားတော့ပဲသူလဲခံစားနေတော့ပဲအဝန်ပိုင်းခံစားနာတာပဲသူကြတော့ပုံမှန်ခံစားလဲ at the point on the other end တခြားဆက်ဝန်ပိုင်းရဲ့အမှတ်သမှတ်ပုံမှန်ခံစားနာတာဖြစ်တယ်အဲ့တော့ဥပမာရှားဒီမှာအဝန်ပိုင်းတစ်ခု PQ ပုံမှန်ခံစားတယ်တခြားဆက်ဝန်ပိုင်းပေါ်မှာအမှတ်သမှတ်မှာခံစားရတဲ့ဟောဒီတောက်လေးသူ့ကြားရတဲ့ဘာခံစားသားလို့ခေါ်လို့ဆိုရင်အဝန်ပိုင်းခံစားသားလို့ခေါ်ပါတယ်သူ့ကြားရတဲ့ဘဟုခံစားသားလို့ခေါ်ပါတယ်သူကကြားတော့ CD ဆိုတဲ့အဝန်ပိုင်းမှာခံစားတဲ့ဘဟုခံစားသားသူကတော့ PR ဆိုတဲ့အဝန်ပိုင်းမှာခံစားမယ်အဝန်ပိုင်းခံစားသားလို့ဆိုပြီးတော့ဆရာတို့သိရမှာဖြစ်ပါတယ်အဲ့တော့ဒီပေါ်မှာဆိုရင် angle COD ကိုကျတော့ central angle sustained by SCD SCD မှာခံစားနာတဲ့ဘဟုခံစားသားလို့ခေါ်တယ် PQR ကျ is a inscribed angle sustained by FBR PR ဆိုတဲ့အဝန်ပိုင်းပေါ်မှာခံစားနာတဲ့အဝန်ပိုင်းခံစားသားက PQR ဆိုပြီးဆရာတို့ဒါကိုသိရမှာဖြစ်ပါတယ်ဒီမှာဆရာတို့အောက်ကဒီရှင်းရမယ့် theorem နဲ့ corollary အကြောင်းကိုဆရာတို့ဒါပြောပြမှာဖြစ်ပါတယ်ပရမအုပ်ဆုံး theorem 1မှာတော့ဘိုခံဆောင်သောက inscribed angle ဆိုတဲ့အဝန်ပိုင်းခံဆောင်သောက်ရဲ့နှစ်ဆနဲ့ညီပါတယ်ဒီမှာဆရာတို့ဒီ alpha ဆိုတဲ့တောက်လေးသူကဘိုခံဆောင်သောက်သူကအဝန်ပိုင်းခံဆောင်သောက်နှစ်ခုစလုံးကသူညီသောအဝန်ပိုင်းဖြစ်တဲ့ AB ဆိုတဲ့အဝန်ပိုင်းပုံမှန်ခံဆောင်ကြဒါဆိုရင် alpha က beta နဲ့နှစ်ဆနဲ့ညီတယ်
ဒီမှာဆိုရင်တီတာကကြတော့ကျတော့ဒီမှာခန်းဆောင်နဲ့ဘိုးမှာခန်းဆောင်နဲ့တော့ဂါမာကကြတော့အဝုံဘောမှာခန်းဆောင်တော့အဝုံပိုင်းခန်းဆောင်တော့တို့နှစ်ခုစလုံးကဒီ P S R ဆိုတဲ့အဝုံပိုင်းဘောမှာခန်းဆောင်နဲ့တောင်နှစ်ခုဖြစ်တယ်အဲ့ဒါတီတာကဂါမာရဲ့နှစ်ဆအဲ့တော့ inside gate မှာ S A B S sustain central angle A U B နဲ့ inside angle A C B ဒီဘက်ပုံတွေပြောတာဒါဆိုပဲဖြစ်လဲ alpha က2 beta ဒီမှာဆိုရင်တော့ at psr က sustain central angle ဖြစ်တယ်ဘောဂန်စံတော့အနေနဲ့လည်းရှိတယ် inspire angle pgr pgr ကိုခန်းဆောင်ထားတဲ့ဒီအဝမိုင်းခန်းဆောင်ဘောဂန်စံတော့ sorry အဝမိုင်းခန်းဆောင်တော့လည်းဖြစ်တယ်ဒါဆိုဘောဂန်စံတော့ဖြစ်တဲ့ theta ကအဝမိုင်းခန်းဆောင်တော့ရဲ့နှစ်ဆဒီမှာဆိုရင်လည်းဘောဂန်စံတော့ဖြစ်တဲ့ alpha ကဘောမိုင်းခန်းဆောင်တော့ဖြစ်တဲ့ beta ရဲ့နှစ်ဆဆိုတဲ့ theta 1ကိုဆရာတို့သိရမယ်ကော်ရော်လာရီ1 by 1အနေနဲ့ကတော့ inscribe angle ဆိုတဲ့အဝမိုင်းခန်းဆောင်တော့ခြင်းပဲသူတို့ကတူညီသောအဝမိုင်းပုံမှာပဲခန်းဆောင်လို့ရှိရင်တူပါတယ်အဲ့ဒါဒီ alpha ဆိုတဲ့ဓာတ်နဲ့ beta ဆိုတဲ့ဓာတ်က AB ဆိုတဲ့တူညီသောအဝမိုင်းပုံမှာပဲခန်းဆောင်ကြတယ်အဝမိုင်းခန်းဆောင်တော့ဖြစ်တယ်ဒါဆိုရင်ဒီဓာတ်တစ်ခုတူပါတယ်အဲဒါ angle ACB နဲ့ angle ADB ကat ab ပုံမှာခန်းဆောင်တဲ့အဝမိုင်းခန်းဆောင်တာဖြစ်တယ်ဒါကြောင့်မို့ဆရာတို့ဒါသူ့ရဲ့တောင်တစ်ခုတူမှာပဲဖြစ်ပါတယ် alpha equal to beta အလွန်မှန်ဆရာလက်ပြထားပါတော့လက်ပြပုံစံလို့လည်းမှတ်လို့ရတယ်ဒီမှာဆိုဒီအောက်ကတောင်တစ်ခုလည်းတူတယ်ဆိုတာကိုဆရာတို့သိရမှာဖြစ်ပါတယ် corollary 1.2 အနေနဲ့ကတော့ inscribe angle sustain by a diameter အချင်းချင်းအကြောင်းကခန်းဆောင်ထားတဲ့ဘုံခန်းဆောင်တော့ဆိုရင်တော့ right angle ဒါအမှန်ဖြစ်မယ်တင်းတီးပြောတာ90 degree ရှိမယ်အဲ့ AB ကဘာမြင်လဲဆိုတော့ AOB က diameter အချင်းချင်းဖြစ်မယ်အဲ့အချင်းချင်းခန်းဆောင်တဲ့ angle ACB က90 degree right angle ဖြစ်မှာဖြစ်တယ်အဲ့ AB က diameter ဖြစ်တဲ့အတွက်ကြောင့် angle ACB က90 degree ဒါ corollary 1.2 ဖြစ်ပါတယ်နောက်တစ်ခါ cyclic quadrilateral ဆိုတာဘာလဲကိုရှင်းပြမှာဖြစ်တယ် cyclic quadrilateral ဆိုတာက quadrilateral ကဆရာတို့မြန်မာလူတွေကစတုဂံအဲ့ဒီစတုဂံမှာရှိတဲ့ vertex ထိတ်ဆုံးမှတ်တယ်ထိတ်ဆုံးမှတ်ရဆရာတို့ပုံမှာရှိမယ် line on a cycle ဆောက်ဝိုင်းပုံမှာပဲရှိမယ်သူရဲ့ထိတ်ဆုံးမှတ်တွေအားလုံးကဆောက်ဝိုင်းပုံမှာရှိလို့ရှိရင်သူ့ဆရာတို့ဘာလို့ခေါ်လဲ cyclic quadrilateral ဆောက်ဝိုင်းတွင်ကြားစတုဂံလို့ခေါ်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီး theorem 2မှာတော့ဆောက်ဝိုင်းတွင်ကြားစတုဂံရဲ့မျက်နှာကြည်ဆိုင်ဓာတ်တွေက supplementary ဆိုတာတောက်ဖြောက်ဖြည့်ပတ်တွေဖြစ်ကြတယ်။တနည်းပြောရင်ပေါင်းခြင်း180 degree ရအောင်ဖြစ်တယ်။အဲဒီမှာ A B မှ C D ပေါ့။ D လေးမှတ်ဒီ AB D C ဆိုတဲ့ဒီ cyclic quadrilateral လေး။ဘာကြောင့်လို့လဲဆိုတော့အမှတ်လေးမှလုံးဝဆောက်ရံပုံမှာပဲရှိတယ်။အဲ့တော့သူ့ရဲ့မျက်နှာကြည်ဆိုင်တော့ဆရာတို့ဒါပေါင်းခြင်းဆရာဒီမှာရေးတာလွဲနေတယ်ဒါ AB C D ဖြစ်အောင်ဖြစ်တယ်။အဲ့တော့ဘာဖြစ်လဲ angle A နဲ့ angle C ပေါင်းခြင်း180 degree အဲ့လိုပဲ angle B နဲ့ angle D ပေါင်းခြင်း180 degree ဆိုပြီးဆရာတို့ဒါမှန်ကန်ချက်ကိုသိအောင်ဖြစ်ပါတယ် corollary 2 by 1အနေနဲ့ကတော့ဒီမှာကျတော့ဒီ sine တင်ညာစုကံရဲ့ exterior angle ဆိုတာကအပြင်တောက်ကညီရဲ့သူ့ရဲ့အတွင်းမျက်နှာကျင်းဆိုင်ဓာတ်နဲ့ညီပါတယ်အဲ့ဆရာဒီတော့လေဒါကပဲအပြင်တော့ပါအဲ့တော့အနာတနာကြိုက်တဲ့အနာကနေဆက်ဆွဲ AB ဆောက် CD ဖြစ်မယ်နော် AB CD ဒီဆက်ဆွဲဖြစ်ပေါ်လာတဲ့အပြင်တော့ကသူ့ရဲ့အတွင်းမျက်နှာကြည်ဆိုင်တောင်းနေတူပါတယ်အဲ့ AB CD က cyclic quadrilateral ဖြစ်တဲ့အတွက်ကြောင့် angle PB C ကမျက်နှာကြည်ဆိုင်တောင်းပြီးတဲ့ angle D နဲ့တူတယ်ဆိုတော့မှန်ကန်ချက်ကိုသိရမှာဖြစ်ပါတယ်